အလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါဒီကနေ့ညရဲ့ဒါ FA Cup ပွဲစဉ်တွေရဲ့အစောဆုံးပွဲစဉ်တွေကတပွဲမှာ Liverpool အသင်းက Cardiff City နဲ့ကန်တယ်။ Cardiff City ဆိုရင်ဒါ2012ခုနှစ် EFL Cup တုန်းက Liverpool ကဒိုင်းပြီးတော့ Champion ဖြစ်တယ်။အဲတုန်းက Kenny Dalglish ရဲ့အသင်းပေါ့ Champion ဖြစ်ထားတာ။ Liverpool အနေနဲ့ဒီပွဲမှာနီးပြ Jurgen Klopp ကသူရဲ့တောင်တင်းတဲ့လူစင်းကိုပွဲထွက်ခဲ့တယ်။ဒါသူ promise ပေးခဲ့တဲ့အတိုင်း Ruben ဒါ Ruben Down ဖြစ်တယ်Luis Diaz ကိုတုံးမယ်ဆိုပြီးတုံးခဲ့တာလည်းရှိတယ်။ဒါ Liverpool အသင်းကဘယ်လိုပြောမလဲအခုနောက်ပိုင်းဖလားပွဲတော်တော်များများမှာအရင်တုန်းကလို့မဟုတ်ဘူး Klopp ကပုံစံပြောင်းသွားတယ်။ဟိုတုန်းကဆိုရင် Jurgen Klopp ကဒီအသင်းရဲ့ကစားသမားတွေစင်းကိုသူတို့လုတ်တဲ့အခါမှာကျွန်တော်မျှော်လင့်ထားသလောက်ဒါလူစင်းကိုအမြင်နဲ့အပြောင်းလဲလုပ်ပေးမယ်။အခုနောက်ပိုင်းကဆက်လို့ Liverpool နီးပြကိုယ်တိုင်ကပွဲစဉ်တော်တော်များများမှာတော်တော်ကိုတောင့်တင်းတဲ့လူစင်းနဲ့ပွဲထွက်လာခဲ့တယ်။ဒီနေ့ပွဲမှာဆိုရင်ခန်းစစ်က Trent Alexander-Arnold ရော Andy Robertson ရောပါတယ်။နောက်ဒီတစ်ဖက်ကဒီ Ibrahima Konate နဲ့ Virgil van Dijk ပါပြီးတော့ ქვენ လက်မှာ Henderson Keita နဲ့ Khadijo တိုက်စစ်ပိုင်းမှာတော့ Minamino Firmino နဲ့ Diogo Jota ပေါ့ကစားတယ်ဒီနေရာမှာကျွန်တော်တခုပြောပြချင်တာက Liverpool အသင်းမှာ Diogo Jota ကိုကျွန်တော်နည်းနည်းသဘောကျချီးကျူးခြင်းနဲ့အချက်ကပါဒီကစားမကဒီ Wolverhampton ကနေအစပြောင်းလာတဲ့အချိန် World Club အဆင့်ရှိတဲ့အဆင့်တန်းမျိုးမဟုတ်ဘူးဒါပေမဲ့ Klopp လက်ထက်ကစလို့တဖြည်းဖြည်းနဲ့သူ့ရဲ့ဖုန်းကပြောင်းသွားပြီးတော့လက်ရှိမှာကမ္ဘာအကောင်ဆုံး center forward တယောက်ထဲကတယောက်လို့တော့မှစပြီးသတ်မှတ်လို့ရပြီ။ goal twin တေချာမှုပိုင်းမှာတော့အားနည်းချက်တွေရှိတယ်။ clinical အပိုင်းမှာဥမာထားပါတော့ chance 4ချိန်လောက်ရလို့ရှိရင် Jota ကနှလုံးလောက်တော့ဝင်တယ်နှလုံးဒါ5ချိန်လောက်ဝင်နှလုံးလောက်ဝင်တယ်3လုံးလောက်လွဲတယ်။ဒါပေမဲ့ဖြုံးတဲ့ပိုင်းနဲ့ဖြုံးတယ်ဒါပေမဲ့ most of them မှာသူ့ရဲ့ convert rate ကတော်တော်ကိုကောင်းတယ်Liverpool ကိုစရောက်လာခဲကနေဒီဂိုဂျိုတာရဲ့ဒါ impact ဟာအရန်သိတာတယ်ဒါကြောင့် Roberto Firmino တောင်တော်တော်လေးကိုဒါဘယ်လိုပြောမလဲအရန်ဖြစ်လာတာနောက်တစ်ခုကအရင်တော့က Liverpool front 3ဆိုရင်ကြည့်ပြ Sadio Mane ရဲ့ Mo Salah ရဲ့ Firmino ရဲ့၃ယောက်ပါ Firmino ရဲ့ Lingard ကနေဟိုတိုက်စစ်မှုတွေကပိုအသက်ပိုပြီးတော့ပိုကောင်းတယ်ဒါပေမဲ့ဂျိုတာရောက်လာတဲ့အချိန်မှာအရင်တော့ကဒီတိုက်စစ်မှုတွေကို Lingard လောက်ကစားရတဲ့ကစားပုံ star ဂျိုတာရဲ့တိုက်စစ်ထဲကိုပိုထဲထဲဝင်ဝင်ပါလာတဲ့အတွက်ကြောင့်ဒါဖာမီနိုရှိကဂိုးရဖို့မျှော်လင့်ရတာထက်ဒီဂိုဂျိုတာရှိကဂိုးရနိုင်မဲ့အခြေအနေမျိုးစာဒီယိုမာနေမိုဆာလက်တို့ရဲ့အရင်တုန်းကလိုဖုံးအတိုင်းဖြစ်တဲ့ခါမှာလီဗာပူးတိုက်စစ်ကပိုပိုထွက်လာနောက်တစ်ခုကဒီဂိုဂျိုတာဟာစာဒီယိုမာနေလိုပဲအရက်ကအရင်မမြင်ဘူးနော်ဒါပေမဲ့ဂျမ်ပင်ကတော့တေလို့ရတယ်သူ့ရဲ့ဂျမ်ကရန်ကောင်းတယ်ခေါင်းတိုက်တေကြတယ်အရက်မြင်ပေမဲ့ခေါင်းတိုက်ရန်ကောင်းတယ်တိုက်လိုက်ရင်လည်းထောင်ထဲမှာပဲရှိဒီချက်ကကျွန်တော်သဘောကျတဲ့အချက်ပဲဒါလီဗာပူးရဲ့တိုက်စစ်ပိုင်းမှာဒါဒီဂိုဂျိုတာဟာမရှိမဖြစ်ကစားမှာဖြစ်သွားပြီဆိုတော့လီဗာပူးအတွက်ပထမဂိုးကိုဒါပထမပိုင်းမှာဂိုးမရှိတေးကြပေမဲ့ဒါလုတ်ပွဲများလုတ်တဲ့လုံထရပထမပိုင်းမှာတော့ကန်းကျင်သလိုလိုမကန်းကျင်သလိုဒီလိုမျိုးနဲ့ပဲအီးဘက်ဖြစ်နေတဲ့ဒုတိယပိုင်းရောက်တဲ့အခါမှာလီဗာပူးဘက်ကဒါ Trent ရဲ့ free kick ကနေဒီဂိုဂျိုတာပထမဂိုးသွင်းကောင်းတိုက်တယ်အဲ့နောက်မှာ68မိနစ်မှာပဲလူစားဝင်လာတဲ့ Luis Diaz ကဒါပါဒီပေးတာပေါ့ Lies ကို DS ကိုလည်းကျွန်တော်သဘောကျတယ် Luis Diaz ကအဓိကကသူကအဲ့လိုတယောက်တည်းဒါ drive လုပ်တာဆွဲထွက်သွားတာဒီ passing တွေတကောင်ကောင်းနေဗျာအဲသူရဲ့ပါဒီပေးတာကနေ Minamino အခုနောက်ပိုင်းမှာ Minamino ကလည်း Liverpool မှာဒီပုံမှန် squad player ထပ်ပို့တဲ့ကစားပုံမျိုးပါဝင်ကစားခွင့်ရတဲ့ chance တွေမှာလည်းသူကောင်းကောင်းအသုံးချနိုင်ပြီး goal တွေရယူပေးနိုင်တဲ့အခြေအနေမျိုးထိတိုးတက်လာတယ်ဒါသူရဲ့ခိုးကဒုတိယမြောက်ခိုးသွင်းပြီးတော့နောက်86မိနစ်မှာတော့လူငယ်ကစားမလေး Elio ပေါ့ Andy Robertson ပေးတာကနေ Elio ဒီကစားမကပြီးခဲ့တဲ့ဒီနှစ်ပေါ့ September လတုန်းကကျွန်တော် Leeds United နဲ့ Liverpool နဲ့ Alan Rowe မှာတွားကန်တုန်းကကျွန်တော်တွားချီပူတယ်အဲတုန်းက SPU တော့ကနေကျွန်တော်ကိုဒါဒီလက်မှတ် sponsor ပေးလို့ Leeds ရဲ့ driver ဘောက်ထဲမှာတွားပြီးတော့ကျွန်တော်ကြည်တုန်းကဖမတ်ရရနော်Elios တန်ရသွားတယ်ဒီနေရာမှာတော်တော်လေးစိတ်မကောင်းဘူးဒါပေမဲ့အဲ့တော့ဆိုကျွန်တော်တို့သိတောင်မသိဘူးပြတန်ရတာဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုဘက်ချက်မှာထိုင်နေတော့ဒါဘယ်လိုပြောမလဲဟိုဖြစ်ရက်ကတော့ပြင်းထန်တယ်ဆိုတော့သိတယ်ဗျအထူးဖြင့် list ထုတ်ခါတာတော့မသိဘူးဒါပေမဲ့အဲ့တုန်းကနားလေကစားမလေးကအခု Liverpool အတွက်အရေးပါတယ်တွင်းကိုတကူနောက် Liverpool ကွင်းလည်းမှာအရင်တည်းက Javier Elliot ကိုကျွန်တော်ကြိုက်တဲ့အချက်က Cardi Jones ထက်လည်းပိုကောင်းတယ်ပိုပြီးလှုပ်ရဲကာရဲတယ်ပြီးတော့သူ့ရဲ့တူးချင်း skill တွေဂိုးသွင်းစွမ်းရည်တွေဟာ Jones လိုပဲအဆင့်မြင့်နေလီဗာပူးမှာဘာကြောင့်ကလော့ကအခု Fabio Cavallo လိုလူငယ်လေးတွေကိုသဘောကျတော့အဲ့ကစားမတွေဟာလီဗာပူးရဲ့အနာဂတ်ကိုဆက်ပြီးတည်ဆောက်မဲ့သူဖြစ်တယ်အခုခေါ်လိုက်တဲ့ DS ဆိုရင်လည်း24နှစ်ပဲရှိတယ်ဆိုတော့လီဗာပူးအတွက်တော့နောက်ထပ်လွယ်လွယ်ကူကူနိုင်တဲ့ twin goal ပေါ့ဒါဟိုပေါ့ကိုပြတ်နိုင်တဲ့ပွဲပဲဆိုတော့လီဗာပူးကဒါတကိုးပြန်ပေးလိုက်ရပေမဲ့3 goal 2 goal နဲ့ပဲ comfortable ဖြစ်သွားတယ်လီဗာပူးကဒီပွဲပြီးတဲ့အခါမှာသူတို့ဘက်က
Now the same maro, that told the idea Liverpool, that now the same maro through your poison, allow Jim Machabu, that Liverpool attained in a cool now the same go, John Chile Kama, Novi City go, Inguma, Kayame, no Novi Scaro, that now so primarily Napoene, Lip Africa, the boy Nibi, Tombus and a Dinsmaker, Yala County, be made, Jack and Chloe, Abdinga, Dinia, the ma champion people, Manchester City, Lobe, Takego, Chase One Piani, that Chelsea so literally down the who, Chelsea Liverpool, Man City, Sabadi, leading out a town, these own leading it, that Dia di ma, now tap, Palatlo, Mulino Yam, Queen Shide, that claw, Dinga, Yakuna by ma, Padu Kazaka, Ubia, Ujuro, Yasis Hajiloji, Sadio Mani, Mosale, Mabauda, Biora, Mabuara, Biara, Puera, and go through a Yala County. Chichora boys of Machida, but Araga Liverpool, thing ye, Yagan Chloe, Nisne, Sister, and Emma. And when our Kazan nine, Kazakwa Guga, two sisters who count it to a job. Shall let count it up a pity. So, Famino, Dabale, Judi, Paga, Sadio Manine, Sala, to Mapabe, Tigu Judaga, Luda, Pubi, Kuri, Twinto, Biro, Libabugo, Tiga, Ketini, to Pibiro, Tiga, Jipa, Exama, Tiaus, or Gutati, Pialare, and Libabu, Ye Puebo, Tapita, Dirine, Tinia, the Libabu, Intermilane, Chamian Lipue, not the Paga. Novi City ne Africa pwe apa win Chelsea ne EFA Cup pwe ne title risk a mama kwa de anitha ma Jurgen Klopp ye phla le chang le long bo ga lan chang bo ma blaw thi aw mi mu ya mle su phla re bo phla le chang le long bo yauk yauk ti de Manchester City so bi ye nit ka na long ne ne song tat khe ya de ho nit ka so le domestic phla 3 long ne be song tat khe ya de lo phla le long ga be lo ma lwe ku so Liverpool twet yo dia de phla le long lan chang bo ma be phla re ya bo khwin ye mya de Liverpool ya di ko ma yo ဖလားဘယ်နှလုံးနဲ့အဆုံးသတ်မလဲဒါပြည့်သက်ဒီကိုယ့်ရဲ့မြင်တွေကိုကိုယ်မှမဝင်ရမှတ်ချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်